ne pati lo le da, chono ni, te san ya, bi lu lu fu le de kwa, institution di di, tana di di, chono ni, ne pe di di, ma si le, bu ko bu ya le, ma di ya, ma di si, ni ma di ya wa chi kan yo, te si chono to wa ni ni, ma pi si de, tu lu ko mo ni, chi ni, di sa wu su le da, te si, ni kan ga da wa, chono, te di ni ya wa, ni ma di ya wa le, kwe si di ya ta wa si bu ko, mi ya le ya le yo ma, sa yu le se kan sa wa le de le ju sa wa. จำนวนนี้เนี่ยมีอายุเยอะจังพี่น้องจำนวนนั้นจำนวนเป็นอายุเช่นเดียวกันที่คุยกันจำนวนที่เดือนสิงหาคมจำนวนที่ปีประมาณจำนวนว่าเราเชื่อใจเชื่อใจเชื่อใจเป็นต้นไปที่ประมาณตั้งแต่ปีที่แล้วเป็นปีที่แล้วใส่เป็นปีต่อมาชีวิตที่เกิดขึ้นเป็นจำนวนที่เราเชื่อใจที่มีเงินสูงเช่นเดียวกันที่จะมาเป็นต้นจำนวนนี้เนี่ยก็ความจริง ตอนนี้กูจบแค่ปีละมาแต่ไม่จะเอาจุดนอการเสร็จสีลาโรดีสิตายยินดังกูไอ้ดีแต่ดาจูดคุชิบาร์สลาวอันเจ้าบอกเลยสลาวเนี่ยชาดูจามันดาจูชิบาร์ไอ้หนุ่มจุดนอมีไล่มาเลยไอ้ดาจูนามามีไล่รอการีก้าติดตีวารีเตลาร์เนี่ยมีอดงดีบ่เลยที่สมจุดนอมันตีจุดนอมันจุดนอมีสีการอวารีพงทาร์เนี่ยเตอเนาเทียนบาร์เนี่ยเตต้องเนี่ยบาร์ไอ้หนุ่มจุดนอตีอารอดีกิสซาจุดนอปีเนี่ยสุยานเนี่ยตีเรื่อยใช่ไหมชาปยาบิสุนุยปูไอ้เดล
Jauh di mana jauh ni cuma, kunai kuelau ni, kunai kuelau kipabi. Jauh di mana jono, irway curo, kunthan dia juga jono ini curo terdahne gu, phone bima, ini jiwa ni, eh, ini jiwa tu jauh phone ni set bima sura, jono phone set lai de. Betul ni leh sura jono ru, saapa buji, sorry saapa buji, tersu mana, tu pin ni de. Ane jono pio pio jono tersu ini. Tu ye pios gaga jenno blu pio lesurau. Parti tu ye sita mana ye boleh gak senayang kan ni ayam senjasi me. Lene pios sone pio jane. Wenamis senamis jenno sita yendangu tar eh.
ไอ้ล่ะพาร์ตี้ไม่ตีล่ะဆိုတော့ကျွန်တော်လက်မตีဘူးဗျာလို့ကျွန်တော်ဖြစ်စင်ဘာမตีဘူးအဲ့တော့လှုပ်ချင်အောင်ဖြင့်ကကျွန်တော်တို့စစ်တပ်ကိုစိန်ခေါ်တာပဲဆိုတော့သူကျွန်တော်အဲ့လိုပြောပါတယ်အဲ့တော့ခုချက်ချင်းဖယ်ပေးပါဆိုတော့ကျွန်တော်ကဘာမตีတဲ့အတွက်ကျွန်တော်မေးမြန်းပါမယ်မနော်အကျွန်တော်တက်ဆိုင်ရတက်ဆိုင်ရရှိတယ်မေးမြန်းမယ်ကျွန်တော်စုံစမ်းစစ်ဆေးအမေးမြန်းပြီးတော့အချက်လက်ကိုတိရလို့ရှိရင်ကျွန်တော်ခင်ဗျားကိုအကြောင်းပြန်ကြားပါမယ်လို့ကျွန်တော်အဲ့လိုပြောလိုက်ပါတယ်ဆိုတော့ကျွန်တော်ကလည်းရဲဘော်တွေကိုဆက်တွေ့လို့မရတော့အခုကျွန်တော်တို့ဒီခရိုင်ကရှိတဲ့တာဝန်ရှိပုဂ္ဂိုလ်တွေကျွန်တော်ဆက်တွေ့တဲ့အချိန်မှာရပါတယ်ဆိုတော့ဖြစ်စဉ်လေးကကျွန်တော်ပြောပြတယ်ပြောပြတော့တဆွင်အဲ့လိုဖြစ်နေဆိုရင်ဘသူကအမိတ်ပေးတယ်လဲလို့ကျွန်တော်ကတော့အမိတ်မပေးဘူးဘသူကညံ့ကြမှုလုပ်တယ်လဲပေါ့နော်ကျွန်တော်ပြန်မေးရတော့ကျွန်တော်အုပ်ချုပ်ရေးဌာနတွေကိုဆိုတော့မြို့နယ်မှုတွေညံ့ကြလားညံ့ကြသလားလို့မေးတော့လည်းမညံ့ကြဘူးကျွန်တော်ဘာမှသိရမှုပေါ့နော်နောက်ပြီးတော့ဒီတပ်မှုတရားရောညံ့ကြသလားဆိုတော့လည်းသူတို့ဘာမှမသိဘူးသို့တော့အချိန်နေရဒီလူတွေကကျွန်တော်ကိုမပြောရဲလို့လားပေါ့နော်အဲ့လိုကျွန်တော်အခံစားရပါတယ်ဆိုတော့ကဲတဆူလူဖြစ်ဒါတော့ပြဿနာတက်ပြီတဆူမနဲ့ဖြင်ကကျွန်တော်ရှင်းရမယ်ဆိုကျွန်တော်ကသဘောပေါက်ထားပြီးသားပဲဘလို့ဖြစ်နေဖြစ်နေပေါ့လေဆိုတော့တဆူကျွန်တော်ကအချိန်နေအချိန်နေတိကျမရတဲ့အတွက်ကြောင့်ဘူတက်ဆူကလည်းကျွန်တော်ဘုံမဆက်လာတော့အဲ့ညအဲ့ကျွန်တော်ကလည်းဒါမဲ့သူကကျွန်တော်ပြောတာအာဖာဒီတော့ရေးကြည့်တဲ့ချိန်မဟုတ်မတိုင်ခင်မဟုတ်လေဒီလောက်ရေးတဲ့ဖုန်းမကန်ဘူးဆိုကျွန်တော်ကလည်းသူ့ဖုန်းတကားမှမပြီးဘူးအဆက်သွယ်လည်းမရှိခဲ့ဘူးဆိုကျွန်တော်လည်းသူ့အဆက်သွယ်မလုပ်တာမှမယ်သို့တော့နောက်ပိုင်းကသူကျွန်တော်ပြန်ခေါ်ပါမယ်ဆိုသူမခေါ်တော့ဘူးအဲ့လိုချင်နေရှိပါတယ်ဒါမဲ့မနေ့ပိုင်းစောကြီးရောက်တော့အခုကျွန်တော်တို့အတွင်းမှုတစ်ကကျွန်တော်စီပြေးလာတယ်ပြေးလာတော့သူချင်နေရှိနေပြီအာရဲဘော်တွေကသူ့ကိုအကြောင်းကြားတယ်တဲ့ဒီတတိကကျွန်တော်တို့ကိုလာဝိုင်းထားတယ်အများကြီးလူရှိတယ်ဘလောက်လဲအင်အားရှိတယ်လို့မေးလိုက်ခိုင်းလိုက်ပါတယ်လူ60လောက်ရှိပါတယ်ပေါ့ဟာနောက်မင်းတို့ကမင်းအောင်ရှိလဲဆိုတော့9ယောက်ပဲရွာသား1ယောက်ပါတော့လေနောက်4ယောက်ကရဲပေါ့လက်နက်က3လက်ပဲဆိုတော့ဟာမင်းတို့ဆိုတော့ကျွန်တော်ကတော့ဒီလူမြင်တယ်ကျွန်တော်တို့ချီနေရအာရုံးထွက်လို့ထွက်တော့ဘူးရလို့ရှိရင်ထွက်သွားလို့ရတယ်သို့တော့ဝိုင်းထားပြီဆိုလွယ်ပါမလားမနော်ကျွန်တော်တို့မလောက်လောက်ပါဘူးပေါ့ကျွန်တော်တို့ဒီဂတိတွေဘုဘုတွေရှိထားတယ်ပြည်နယ်အစိုးရမှာတော့လည်းကောင်းပြည်တော်စုအစိုးရမှာတော့လည်းကောင်းကျွန်တော်တို့ကဒီအဖြစ်အခက်ရဆင်းရဲကိုခခိုင်မမပါဘူးเนาะအဲ့လိုဟာသဘောတူလက်မှတ်ထိုးထားတယ်ပေါ့အဲ့တော့မီလက်မှတ်ထိုးထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒါကဘာမှဟိုကြည်ကြည်မမမဟုတ်ပါလေဒါကျွန်တော်တို့လူသားချင်းပြောကြမယ်ဆိုတော့ဒါနားလေကြားလိမ့်မယ်လို့ကျွန်တော်တို့ကလူတွေးခေါ်နဲ့ပြောပြမဒီချုပ်ဆုံထားတဲ့စာတမ်းပေါ်မှာကျွန်တော်တို့ပြောကြအစဉ်စားချစ်တုံအစဉ်ချစ်တုံနေရာနဲ့ကျွန်တော်တို့ညွန်ကြားချက်အဲ့လိုမျိုးပေးပါတယ်ဆိုတော့ကျွန်တော်တို့ကပြောလိုက်ကျွန်တော်ကိုယ်တိုင်လိုက်ပါပဲဒါပေမဲ့ဖုန်းကိုယ်တိုင်ကျွန်တော်မပြောဘူးအတွင်းမှုတစ်ကသူ့ဖုန်းနဲ့ဘယ်လိုလိုပြောလိုက်ပေါ့နော်အဲ့ကြောင့်မပူပါနဲ့ဘာမှဖြစ်စေရဘူးမင်းတို့ဘာမှပြန်မဖြစ်မခတ်ပါနဲ့ပေါ့နော်ဒီလိုဒီလိုအခြေအနေမှာရှိတဲ့အတွက်ကြောင့်သူတွေလုံမှမဟုတ်ပါဘူးသို့တော့မင်းတို့ကဒီလိုသူတို့ရဲ့မကြည်နပ်မှုတစ်ခုကိုသွားလုံးမိလိုက်လို့ဒါဖားနိုင်လဲစီးနိုင်ပေါ့လေအဲ့ဒီကိစ္စကျွန်တော်ရှင်းပါမယ်ဆိုပြီးတော့မှကျွန်တော်ကပြောလိုက်ပါတယ်ဆိုတော့နားထောင်ပါသူမင်းတို့ပြန်ပြန်ပြန်ခတ်မယ်ဆိုရင်ကျွန်တော်အခြေအနေပူဆိုးသွားနိုင်တယ်နောက်ငကူကလေးကမှကျွန်တော်တို့ကိုဒီလိုပြတ်တနာတွေရှိရှိနေအောင်ဖြစ်ပေါ်လာအောင်လိုက်လိုက်ပြီးတော့ဆွားပြီးတော့ကျွန်တော်တို့ကဒီလိုထပ်ပြန်ပြစ်ခတ်မယ်ကျွန်တော်ဖက်မှာကပို့ပြီးတော့မလူလားအမှုပေါ်တော့ဒီအပြစ်ခရဆေးရေးကိုမလူချင်ဘူးဆိုတာလေနောက်တော့နေချိုင်းပြစ်စင်မလဲတကယ်မလူချင်ဘူးလို့ပြောပြောနေတယ်ငါတို့ကသူချူးဖောက်နေလို့ဖြစ်နေမယ်မလုပ်ပါနဲ့ခင်ဗျားတို့နားထောင်ပါဆိုတော့ကျွန်တော်ကအဆင်ပေါ်တော့ပြန်ပြီးတော့ပြောချလိုက်ချိန်မှာရဲဘော်ကလည်းကျွန်တော်တို့ပြန်တွေးမောလဲအဲ့ဒီတိုင်းနဲ့ပြန်ပြောပါပြန်ပြောလိုက်တော့နောက်တစ်ခါကျွန်တော်ဘူတက်ဆူကကျွန်တော်ကိုဖုန်းထပ်ဆက်ပါတယ်သူရဲ့ဆက်နံပါတ်အဆက်ဖုန်းနံပါတ်ကျွန်တော်ပြန်ကြားလိုက်ပါတယ်ဘူကြီးခင်ဗျားအဲ့ဒါကျွန်တော်တို့ညွန်ကြားလိုက်ပါပြီအဲ့ဒါဘာအထိတ်ထိတ်ရှိမှာအောင်လဲခင်ဗျားလည်းပြောပြပါပေါ့နော်ဒါတက်ဖက်ကိုလည်းပြောပြပါကျွန်တော်ကတော့ဘာမှခုရဲပေါ်တွေကတော့လုံးမမဟုတ်ဘူးအဲ့ဒါအေးစီကျွန်တော်တို့ခေါင်းဆောင်ချင်းချင်းမှာစကားပြောကြတော့ဘောလို့ကျွန်တော်အဲ့လိုပြောလိုက်ပါတယ်နောက်ခုချက်ချင်းပဲအဲ့ဒီပြဿနာကိုရှင်းရှင်းလင်းလင်းပြအောင်နဲ့ဖြစ်စင်မလို့ရှိတယ်ဆိုရင်ရွေးပေါ်ရစီကိုကျွန်တော်လွတ်လိုက်ပါပြီဝန်ထမ်းတယောက်အခုကျွန်တော်ဘေးမှာရှိတဲ့ဆရာပြောတယ်ပေါ့လေကျွန်တော်လွတ်လိုက်ပါအဲ့ချိန်မှာတော့ကျွန်တော်စကားပြောနေတဲ့ချိန်မှာကျွန်တော်တိတိကျကျတော့နိုင်မသိဘူးခုနှစ်နိုင်ကျော်ချိန်မှာဖြစ်ပါတယ်ဆိုတော့အဆိုခုကသွားလိုက်ပြီနော်ကျွန်တော်အဲ့ဒီလောက်ပဲပြောလိုက်ပါဆိုโอเคသူလည်းဟုတ်ကဲ့အဲ့လိုပဲပြောပါတယ်နောက်ပိုင်းတော့သူသွားလိုက်တဲ့ချိန်မှာ
ပဲအချိန်တော့ရောက်လဲကျွန်တော်တို့ဖုန်းပြန်ဆက်လာပါတယ်အဆက်တွေလုံးလုံးမရဘူးကျွန်တော်တို့ရဲပေါ်တယ်နောက်တစ်ခုကသူကနေအဲ့ဒီတပ်စခန်းပေါ်ပေါ့နော်ဒီယာယီတဲလေးပေါ်မှာတက်သွားလို့မရတော့ဘူးပေါ့နော်အခွင့်ပြုချက်မရတော့ဘူးစစ်သား၄ယောက်ကသူ့ကိုတနက်နေ့ချိန်ထိုးလာပြီးတော့မှဆင်းလာဆင်းသွားခိုင်းတယ်အမြတ်တက်လို့မရတော့ဘူးသူကတော့ပြန်ပြောတယ်ခဏလေးကြိုက်တော့သူပြောတာကပူပြီးတော့ပြစ်ဆုံးပါလိမ့်မယ်ဒါကျွန်တော်ပိုင်းကဏ္ဍတော့ဒီလောက်ထိပဲကျွန်တော်ပြောချင်ပါတယ်ခဏလေးကြာမှပဲအားလုံးတကယ်လို့မင်းများနာရှိသူအလို့မင်းများချင်တယ်ဆိုတော့ကျွန်တော်အဲ့မှာဖြစ်ဆွဲပြကြပေးပါမယ်အားလုံးကျေးဇူးတင်ပါတယ်ဆန်ကြည့်ရောတော့ဒီတဲ့ရောက်လာတဲ့လူတွေအားလုံးကိုမြန်မာခြေတော်နည်းနည်းကြည့်လေးပါတော့ဒီဖြစ်ပျက်ကိုတော့တိပါတယ်တိလို့ဆိုဒီလိုစားဆရာကြီးပြောတာတော့တော်တော်လေးတော့ပြစ်ဆုံးပါပြီတချို့ကြားတဲ့ဟာတွေရှိဘောတော့ဒီတိုင်းနေရစ်ခါတဲ့ပြီးတော့ပြန်လာတဲ့ဟာဆိုရှိတိုင်းနေစစ်တပ်ကပြန်လာပြီဆိုတဲ့တခုမဟုတ်တခုအများရပါလေးရှိတယ်တော်တော်ကျွန်တော်အများရတိုင်လေးရှိတယ်ဆိုတော့ခါလေးကျွန်တော်မစစ်ပါဘူးဖြစ်ချင်တော့အဒီရဲ့မှာပဲရဲဘော်လေးတွေကလည်းတင်ပြလဲအကြောင်းကြားတယ်ဆိုတော့သူတို့အချိန်မှာသက်စစ်လိုက်တော့စစ်တပ်ကမစည်းတုံးစီတော့ကြော်သွားပြီမစည်းတုံးစီကြော်ပြီးအချိန်မှာသူတို့ဘောနဲ့လမ်းကြည့်တော့တိတိပါလာတယ်ဆိုတော့သူတို့မျက်လုံးထဲမှာမြည်တယ်ဆိုတော့တွေးလိုက်တော့ပြီးသူတို့အောင်ဆင်းလိုက်ဖြစ်ချင်တော့သူဆင်းလာလို့ရှိရင်သက်စစ်လိုက်တဲ့အချိန်ကျတော့ခလျက်ကားတွေဖြစ်နေတော့အမပူကြီးသူတို့တပ်ပေါ်တမှုရစီရဲကားဖြစ်နေတယ်ပြောတယ်ဆိုတော့ရဲဘော်တွေသူတို့ပြောမလဲမှတိ့ဘော်တော့သူဘာစကားနဲ့ရဲစိုက်တပ်ပြောလဲဘော်တော့ဒါပေမဲ့ဒီတိကရောပြန်လွတ်လိုက်ရဖမ်းတော့မဖမ်းပါဘူးဆိုတော့ဘော်တော့ဒီကျတော့တည်တဲ့ဘူးကမင်းပြေးလေတော့ဒီတိပြေးကနေပြေးအတက်တည်နဲ့ပြမလဲဆိုရှိရောဒီတတမောနားမှာရှိတဲ့ဆိုချိတ်စောတာကြီးခဏခဏကြားတယ်ပြောတယ်ဒီလှရှားတဲ့တာကြီးဘော်တော့သူတို့ဒီတယ်ဒီခါတရီပေါ့မြေအကြောင်းကြားလေးရှိတယ်ဆိုတော့တရီတော့တော်တော်မလောက်ပါဘူးဆိုတော့တော်ဆရာတော်တော်တော့ဘောယူယူနေပါပဲဒီအစိုးရနဲ့ဒီတက်တဲ့တော်ပိခတ်ဆက်ယူထားလို့ဒီဆိုတော့တော်ဒီတောင်းပြဖို့တော့တော်မလောက်ဘူးပြိမိတ်လည်းမပြောဘူးရဲ့ဘော်ရီမဆုံရှိရဲ့ဘော်ရီတစ်ပြည့်လွတ်မြောက်ရဲ့ကလုံးတို့နောက်ဆုတ်ကုန်ပြီပြောတယ်ဆိုတော့တော်တို့အားနဲ့တော်ရဲ့အားနဲ့မပြပါဘူးဆိုတော့လက်ကောင်းနေနေနီးလေးဆိုတော့တနတ်တိုင်းနဲ့ဆိုရှိလက်ကောင်းနေထားတဲ့ဒီသူလူစုမျက်နှာအကြောင်းနဲ့လည်းပါတယ်ကျွန်တော်တနတာလေးမကြချင်တော့ပါဘူးဆိုတော့အေးစစ်ပြန်နေပါခင်ဗျားတို့နေရနေတဲ့ပုံစံမျိုးပေါ့တပေးချက်အရှိချက်ပါရခရှိခါပါဆိုတဲ့ပုံမျိုးပါပြီးဒီကနေ့ကျွန်တော်ညနိုင်ပြန်ပါပါဆိုတော့ရဲ့ပေါ့ကျွန်တော်အဲ့လိုပြောလိုက်တော့သူတို့အေးစစ်ပြန်နေလိုက်ရပါတယ်ဆိုတော့ဒီလိုပဲဖြစ်သွားတာတော့တကယ်တော့ကျွန်တော်တကယ်လောဘစိတ်ကောင်းဖို့တော့ဒါကျွန်တော်တို့ရဲ့ပေါ်လည်းဖြစ်နေတဲ့အတွက်ကြောင့်မလို့လीတော့တော့ဒီကျွန်တော်ပြောချင်တာဒီဖြစ်စီလေးပါပဲခဏအကြိုက်ကျွန်တော်မေးခုမေးချေပူရှင်းလေးမယ်လို့ကျွန်တော်ထင်ပါတယ်။ဒါဒီကျွန်တော်ပြောချင်တာဒီလောက်ပဲဒီဖြစ်စီလေးပါတော့အားလုံးကျေးဇူးတင်ပါတယ်။ဒီတော့အားလုံးပဲမင်္ဂလာပါ။ဟုတ်ပါဘူး။ကျွန်တော်အဲ့ဒီမနေ့ဖြစ်စီကတော့ကျွန်တော်တို့ပြဿနာဆက်ဖြစ်တော့စပေးနေညပါတော့။ဒါပေမဲ့ကျွန်တော်ကအဲ့ဒီဖြစ်စီကိုကျွန်တော်မနေ့မှတော့ဝကြီးရဲ့နေဖုံးဆက်လို့ကျွန်တော်သိရတယ်ကျွန်တော်တိတိချင်းပဲကျွန်တော်ခုနိုင်ဘွဲမှာဒီတင်းကျွန်တော်သိတယ်ဆိုတော့ကျွန်တော်အဲ့ဒီတိတိချင်းကျွန်တော်ဒီနေရာသွားတယ်ဒါမဲ့ကျွန်တော်လမ်းမှာစီတော့ဖြစ်နေရတယ်ကျွန်တော်အဲ့ဒီကိုအခင်းဖြစ်တဲ့နေရာပေါ့အခင်းဖြစ်တဲ့နေရာကျွန်တော်တို့ကျွန်တော်8:15ဝကြီးလောက်ရှိမယ်ကျွန်တော်အဲ့ဒီရောက်သွားတယ်ဒါမဲ့ကျွန်တော်အဲ့ဒီကိုသွားနေတဲ့အချိန်မှာတော့ဟိုကျွန်တော်တို့ခုနကဝကြီးတို့လိုပဲဒီကျွန်တော်တို့ဒီဆရာဖာကဘူးတဲ့ဆိုတော့ဘောင်းရပါတယ်ကျွန်တော်တို့အမသွားပြီးတော့ဖြစ်စဉ်ကိုကျွန်တော်သွားပြီးတော့စုံစမ်းပြမယ်ကျွန်တော်တို့ရဲဘော်တွေဘယ်လိုမားလဲပြောလို့ရှိရင်တို့တောက်ရှိလဲကျွန်တော်တို့တောက်ရလဲကျွန်တော်တို့စကားပြောမယ်ပေါ့ဟွာကျွန်တော်တို့စဉ်းစားတိတ်လောက်ကြဖို့အဓိကကတော့ကျွန်တော်တို့ဒီပစ်ခဲရဲ့စေယူထိခိုက်နိုင်မဲ့ဟိုဖြစ်စဉ်မျိုးလဲကျွန်တော်တို့မလိုတော့ဘူးဟိုဖြစ်လက်မဖြစ်စချင်ဘူးတကယ်လို့ကျွန်တော်တို့ရဲဘော်တွေမားလို့ရှိတယ်ကျွန်တော်တို့ရဲဘော်တွေကိုကျွန်တော်တို့ပြပိမိမိယူနေတယ်လောက်လို့ရအောင်ဆိုပြီးတော့ကျွန်တော်ကဒီသွားလိုက်တယ်ဆိုတော့ကျွန်တော်သွားနေတဲ့အချိန်မှာကျွန်တော်အဲ့ဒီအခုလိုမျိုးဖြစ်မယ်လို့လည်းကျွန်တော်မထင်ဘူး။ဆိုတော့ကျွန်တော်အဲ့ဒီကျွန်တော်တယောက်တစ်ဖက်သွားလိုက်တယ်။ကျွန်တော်ရောက်သွားတဲ့အချိန်ကျတော့
ဟိုကျွန်တော်တို့အေးဆေးပါပဲလို့ဒီမှာစကားပြောပြီးတော့လူကြီးထက်လူကြီးတို့ကျွန်တော်ပြသေးပြမှာပေါ့အဲ့ပုံစံမျိုးမျိုးကျွန်တော်သွားလဲခုမှရောက်တဲ့ခါကျတော့ကျွန်တော်တဲကိုတဲပေါ်တဲအောက်ချီမှာပဲကျွန်တော်ကာထူးတာကျွန်တော်ပေါ်တဲတော့ရွေးပေါ်တယ်တောင်မှလည်းမတွေ့ဘူးဘလို့လဲကျွန်တော်မတွေ့ဘူးအဲ့ဒါကျွန်တော်အပေါ်တက်သွားတဲ့ချိန်မှာဒီကျွန်တော်တို့တက်တာပေါ့နော်ဒီဆိုရအဲတမတော်ကနေပြီးတော့သူတို့ဒီခြုံလေးထဲမှာသူတို့အများကြီးပဲပုံးနေတာကျွန်တော်တက်သွားတဲ့ချိန်ကျတော့သူတို့ပြင်းစင်းလာတယ်ဟောခဏရဲပေါ့အော်ဘယ်ကလဲကျွန်တော်မေးတယ်အဲကျွန်တော်တားထားတာပေါ့မဟုတ်ကျွန်တော်ခင်ဗျပြရပဲလို့ဒီမှာသစ်ဆိုစနေဘောစကားပြောမလို့ဒါရာလို့ဟိုအခုပဲကျွန်တော်တို့ကဒီကိုဒက်ဆိုးနဲ့ပဲခုနကပဲကျွန်တော်တို့ဖုန်းရထားတယ်လို့အဲ့ဒါအခုစစ်ကြောင်းမှုနဲ့ကျွန်တော်စကားပြောချင်တယ်ဟိုစစ်ကြောင်းမှုကစစ်ကြောင်းမှုတော့ခေါ်ပြလို့ရနိုင်မလားကျွန်တော်တို့အဒီကျွန်တော်တားထားတဲ့သူတို့ရေးပေါ်ကြီးကိုကျွန်တော်ပြပြပါတယ်အဲ့ဒါနဲ့ဟိုသူတို့တရားကတော့ဟိုဒီသူရဲ့ပေါ်တရားကတော့သူရဲ့ဒီစစ်ကြောင်းမှုတော့သူတို့တရားပို့လိမ့်မယ်ဖြစ်မယ်ဒါမဲ့ကျွန်တော်အပေါ်မှာကြည့်တဲ့ချိန်မှာတော့ကျွန်တော်ရဲ့ပေါ်တွေလည်းမတွေ့ရဘူးဒီပစ္စည်းရတော့မူလပတိတိုင်းပဲရှိနေတယ်စက်ကယ်ဒီဇီးရှိတယ်ပြီးဒီဘုံတွေဆောင်ရစဒီတိုင်းပဲအဲ့လိုရှိနေတယ်ဆိုတော့ဟိုဟာပြီးတော့ဒီရဲ့ပေါ်ကကျွန်တော်ပြန်လာပြောတယ်ဟိုမရဘူးတဲ့စစ်ကြောင်းမှုမအားဘူးတဲ့နောက်ထပ်တစ်နာရီကြာမှပြန်လာခဲ့ပါတယ်ကျွန်တော်လည်းပြောတယ်အဲ့ဒါနဲ့ကျွန်တော်လည်းအဲ့ဒီမှာကျွန်တော်ဆက်မနေတော့ဘဲနဲ့ကျွန်တော်ဆက်မယ်ကျွန်တော်ဆက်သွားလိုက်တယ်ဆက်မယ်မှာကျွန်တော်ကားပြီးတော့ဒီခုနကတော့ဒီနောက်မှာတနက်သားတွေပါလေကြားမိလားဆိုပြီးတော့ကျွန်တော်ဇေယောင်းနဲ့လူတွေကိုနည်းနည်းလေးပတ်မင်းကြည့်တော့သူလက်မချဘူးနော်ဟုတ်ပြီဆိုတော့ကျွန်တော်ဒီမှာ15မိနစ်လားကျွန်တော်15မိနစ်စကားရှိကျွန်တော်အမှန်နေပြီးတော့ကျွန်တော်ဘယ်ပေါ်ပဲပြသပါတယ်ဒါတော့ကျွန်တော်တည့်ရဲ့ဒီဖြစ်စဉ်တော့ဒီလောက်ပါပဲစစ်စစ်ပြပါတယ်ကျွန်တော်လည်းကျွန်တော်တည့်ရဲ့လောက်တော့နည်းနည်းပြောပြချင်ပါတယ်ဒါဆိုအဲ့ဒီအခစ်ဖြစ်ပွားတဲ့ချိန်မှာတော့ကျွန်တော်ဘုမာဆေးဝေးခုအော်ပါဆီကျွန်တော်ပြန်နေအပြာမွေလို့မမီဘူးပေါ့ကျွန်တော်က27ရက်နေ့မှကျွန်တော်ဒီလက်ကောင်ပြန်ရောက်လာပါတယ်ဒါမဲ့ကျွန်တော်တို့မှနေတော့20ရက်မှဒီကနေ့ပို့လိုက်တယ်ဒီမေတ္တာဟုတ်မစကြာတမ်းပါဒီလိုဖြစ်တယ်ရပေါ်လေးဆက်တယ်မရတော့ဘူးအဲ့လိုကြားတရားတဲ့ခါကျတော့အားရတယ်ကျွန်တော်တို့ဝင်ရတော့ကျွန်တော်တည့်ရကျွန်တော်ဝင်လာတော့ကျွန်တော်စိတ်ထဲမှာထင်တာကဒီရိုးရိုးဖားပြီးခေါ်ထားတယ်นี่นายผู้นักขอท่าเดแล้วเนี่ยจนเราอยู่ชาบอ่ะแล้วจนเราก็เสร็จเนี่ยจนชาโดยอมชาโดยอมมาโปรยแล้วแล้วจนคุณเนี่ยชาเนี่ยว่าจนโปรเสร็จดีแล้วทีนี้ไปดูแล้วสิทีนี้ก็ไม่ค้างอยู่แล้วนี่มันเปลี่ยนละเดี๋ยวเนี่ยจนแล้วมาขณะนี้ไปนานไปแล้วมาจนเปลี่ยนละแต่ละไปแล้วก็ยอมตู้ตู้ยอมมาจนนะกูเนี่ยว่าเดี๋ยวจะมีปากก็จะมีชาละแล้วคือโคตรเสร็จนี่เนี่ยลาတော့เนี่ยนะไม่อยู่ดีมาเป็ดซี้ตะคู่อ่ะไม่รู้ด้วยจนโยกอย่าอยากให้ตัวตู้ยอมมายอมในแต่คาเสร็จแล้วจนเราบาปะเลยสรแล้วดิโยกอย่าโอ้บ่โยกอย่าโอ้ดีลงบ่อะไรปุ๊บได้ได้หมดแล้วอ้าวไม่รู้ผิดเลยสรถ้าไปเปลี่ยนได้กว่าจะบอกเลยใช่พอรู้บ่จนรู้แล้วแต่มาแล้วจนตู้เนี่ยมาตู้ไม่ชื่อเลยဖြစ်တာလေဆိုအဲ့ဒီနေ့မှလည်းတော့ရှိဟုတ်တော့နေပြီးတော့တွားတယ်အဲ့ဒီနေ့လေဘယ်အောင်ပြရောက်တယ်တွားတယ်အဲ့ဒီရောက်မှဒီလေးတို့ပြပြမှဘာချက်ချင်းတက္ကသတော်တော့တက္ကသတော်တော့တက္ကသမူလို့နေတွေ့တယ်တွားတယ်တက္ကသမူလည်းစိတ်မကောင်းပါဘူးလက်လို့တွားပြီးအဲ့လိုပြောတော့ဆိုတော့ပရမခဏဦးမားကျွန်တော်တို့တည်ရတာကရေပေါ်လေးရောက်ပေါ့အဲ့ရောက်တော့ရနာတော့ပျောက်တယ်လို့မေးနေတယ်ဒီဘောလည်းမိတယ်နောက်နောက်ဘူးတက်ဆိုးရေနောက်မိတယ်အဲ့လိုမတီးဘူးခြေတညာတော့ဒီဘောမိတယ်ပေါ့ကျွန်တော်ကိုတက်ဆိုးမိတော့အဲ့မှာဘယ်လိုပြောတာတော့မတီးဘူးပေါ့ဆိုစားပြီးမယ်မိပြီးမယ်အဲ့လိုပဲတီးရတဲ့ခါကျတော့ကျွန်တော်တို့တည်ထမှာကျွန်တော်တို့ရဲ့ပေါ်လေးဦးအခုတော့မှဇာတ်ကူပျောက်ဆုံးနေတယ်ပေါ့ကျွန်တော်တို့လည်းပထမဆုံးဆက်ထားတာအဲ့ဒီပတ်ဒီနဲ့တက်မှာလည်းလိုရတာဘယ်လိုပြောရမလဲဒီတွေရအဲ့လိုဖြစ်သွားတော့ဆိုတော့အဲ့လိုနေနေ22ရက်မနေ့မှာဟိုဘာလဲဟိုဒီနောက်ပေါ်ဟိုမှာဒီချက်တော့ရေပေါ်ပြောနောက်ဆောင်မနေ့အဲ့သူသူမိပါလို့စပြောပြဖို့ဆိုရမှာဒီဒီချက်ပြေလို့မြောက်လာတဲ့မလာနဲ့တက်တွေ့နေအဲ့တော့ဟိုတက်ရောက်ပြီဆိုတော့ဒါဆိုတော့တော့တွေ့တော့အဲ့ဒီတရက်ထက်မှဇာတာပိုင်ပေါ့ကျွန်တော်တို့ရေပေါ်တရက်ကပြန်လို့လာပြီဆိုတော့22ရက်နေ့မှာတော့ကျွန်တော်ပြောမယ်ဆိုခုနကဒီအမကဒီဒါသာသူရအမပါဆိုပါလို့ဆိုတော့ကျွန်တော်24ရက်နေ့မှာကျွန်တော်တို့
ก็เอ็มมาตะดีคุยอะไรที่พอสุรมาพูดว่าจะเอาตะดีโทรเนี่ยเสร็จแล้วใช่มั้ยไอ้ที่พอสุรตัวเนี่ยสิกาบ่มาตะดีเนี่ยใช่มั้ยโทรอะไรดีเนี่ยไอ้ที่อ่ะคลิปชิปกว่านี่เนี่ยมาจีสาคุยแต่ปิชาทะเลแม้บ่เออแต่แม้ว่าจะชักก็ว่าเนาะแต่เนี่ยมันแน่จนเราเนาะเรื่องของเมียเมียมูชูเลยนะตัวเนี่ยบ่เนี่ยจะก้าวเข้าไปแล้วตะเกียดด้วยเลยไอ้ที่สาคุยว่าสุรุดาก็ตัวไต้ปวยชิปกว่าเนี่ยจะปิดคัดเนี่ยจะคุกคัดเล
ကျွန်တော်တစ်ချက်နဲ့ဖြစ်စီပြောချင်တယ်လေနော်ဥမာကျွန်တော်တို့ဒီဖြစ်စဉ်ပြီးတဲ့နောက်မှာကျွန်တော်အဲ့ဒီရာယီတဲကလေးကိုကျွန်တော်တို့မှတ်တမ်းမှတ်ရလို့ဖို့ဆိုတော့ကျွန်တော်ဗီဒီယိုကလစ်ရှိပါတယ်အဲ့ဒီမှာရှင်းလင်းပြီးတော့ဘာမှမရှိဘူးကျွန်တော်တို့ဒီကြီးစားနေတော့မကောက်ခင်ပါလေနောက်ကြာမှခုနကျွန်တော်တို့ဆန်ကြီးပြောလို့မျိုးပဲအဲ့လိုလိုရှိတဲ့ပြောတော့ကျွန်တော်ကကြီးပါရှင
ကိုရေးပေါ်လေးမရှိတော့ဘူးပါကျွန်တော်ဒီဓာတ်ပေါ်မှတ်တိုင်သွားရိုက်ထားပြီးပြီဘာမှရှိဘူးဒီကြီးစားနေမတွေ့ရဘူးသူတို့နောက်ဒီဆက်လေးနေချာမှဒီကြီးစားနေသွားတွေ့ရတယ်ဆိုတာအဲ့တော့နည်းနည်းပြောပြချင်တာအဲ့ကိစ္စတူတယ်ဘာဆရာတော်ဒီစားခေါ်နေပတ်သက်ပြီးတော့ဆိုတော့သူတို့အဲ့ဒီရဲ့ကိုကျော်ယူနှခါလို့တယ်ဘာမှတစ်ခါကျတော့ရဲပေါ်လွတ်လာတယ်ရဲပေါ်သွားတဲ့ချိန်မှာဘာမှတွေ့
ကျွန်တော်တို့ကတော့ဒီကေတာတွေ့တယ်တွေးလိပါရှိတယ်ပေါ့နော်အဲ့ဒီမြောင်းဖနာဖနာပေါ့မလဲတွေးပြီးဆွနေရဟာလေးရှိတယ်ဆိုတော့အာသာကျွန်တော်ရေပေါ်တကယ်တော့ပါရဝီဆိုတဲ့ဟာပေါ့နော်တပည့်ဒါဆိုလေဘာကြီးစာခွန်ပါတယ်လဲဘာအောင်တွေးလို့ပြောတယ်အဲ့ကျွန်တော်စီမံတက်တည်ရှိပါတယ်တပ်ဖို့လိုပါရှိတယ်ကျွန်တော်စီမံ ငါနေခွဲချိန်မှာသူတို့ရောက်လာပါတယ်ရောက်လာတဲ့အခါကျွန်တော်မေးမြန်းတယ်တည်တယ်တည်တယ်အောက်မှာအပေါ်ကတည်တယ်အောက်ကတည်တယ်
ကျွန်တော်မြေပေါ်မှာထိုင်တယ်။အမကျောင်းသူ့ထိုင်ခဲတော့ငါလည်းစိတ်မကောင်းဘူးသူပြောတယ်။
ဒီနေ့ထပ်ပြီးပြောချင်တာကတော့ဒီဖြစ်စဉ်ပြီးတဲ့နောက်မှာဒီနေ့ဒီချုပ်ကိုဆိုးရွားပဲလဲကြားတော့တယ်ကျွန်တော်တို့ပို့တွေ့ပါတယ်ခေါ်တွေ့တယ်ဆိုတော့တရားဝင်မော်လေးတခါတည်းကဒက္ကစမူးတွေနဲ့ဒီနေ့ဆိုးရွားနဲ့တွေ့လိုက်တော့ကျွန်တော်တို့သိစိတ်မပြောဘူးကဒီဖြစ်စဉ်ဆိုဖြစ်စဉ်အဲ့လိုမဆက်ချောင်းနေမှာမော်လေးအဲ့လိုဖြစ်စဉ်ဖြစ်တော့ကျွန်တော်ဘုံမင်းတွေဒက္ကစနဲ
ဒီဆွေးနွေးပွဲပါဆွေးနွေးပွဲလေဘာကောင်းစင်ကိုတတ်ပြီးပြောကြမလဲပေါ့အဲ့လိုပြောတော့ဝင်းချောကတော့ကျွန်တော်ဒီဖြစ်စဉ်ကိုဥပလင်းပြောကြဖို့အလို့တဘောကောင်းကျွန်တော်အနာဂတ်မှာကျွန်တော်တို့ဒီပြစ်ခိုင်းရစေခိုင်မာဖို့ပေါ့လေထိထိသိသိရှိတဲ့ကျွန်တော်အဲ့လိုမဆွေးနွေးတော့ချင်တဲ့ဘောနဲ့ခွန်ယူလာပါလို့ပြောလိုက်တယ်ဆိုတော့ကျွန်တော်ကဘယ်လိုပြန်ကျွန်တော်ကစပြီးပြန်ပြောလိုက်ပါလ
ဒီဟာကိုတရားဝင်စာတင်ပေးပါမယ်ဆိုပြီးတော့ကျွန်တော်တို့ကမာဝင်ရောက်လာရချင်းရွေချက်တော့ပြည်နယ်ဆွေးရနယ်လှဆိုင်ပြီးပြီးတော့မှဆွေးနွေးရမယ်အချက်လက်ကိုတော့ကျွန်တော်တို့တရားလောက်ပေါ့လေအစီအစဉ်တော့မရှိတော့ဘူး
ကျွန်တော်တိတ်ပြီးတော့ဖြင်းပြပြဖီးလေးတိတ်မလာတော့ဘောဆိုတော့အဲ့ဒီကျွန်တော်မှတ်မိတဲ့လောက်ပဲအာထိတွေ့တဲ့လောက်ပဲကျွန်တော်ပြောတော့တယ်ဆိုတော့ဒီရေချောင်းကိစ္စတို့ကျွန်တော်သွားလာလာလက်တိတ်အစီအပြေလက်ကိစ္စပါ냐အဲ့လောက်ပဲပြောတော့တယ်ဒီဖြစ်စဉ်တော့ကျွန်တော်အဲ့မှာမပြောဘူးဒါဖြစ်တကယ်လို့ပြောကြမယ်ဆိုရင်တက္ကသမူလေးပါနေတယ်သူစစ်ဖက်ဆိုင်ရာလက်ပါနေတော့ကျွန်တော်တို့န
အတိုင်းပဲခံရုံပေါ့နော်အဲ့တော့လည်းကျွန်တော်မိတ်တူပေးထားပါတယ်နော်အရှိတ်ပါတိုင်းမှုလည်းကျွန်တော်တောင်းပါတယ်မိတ်တူပေးထားတဲ့ကာချုပ်ရုံးလည်းကျွန်တော်မိတ်တူပေးထားပါတယ်အဲ့တော့ကျွန်တော်နည်းနည်းဖြည့်ပြောချင်ပါတယ
ဖြစ်နိုင်ပါတယ်ပေါ့အစိုးရရုပ်ခုမှဖြတ်စုပြည်လို့ရပါတယ်ဒီလိုလားဒီလိုမှတ်တာလို့ပြောနေတယ်အဲ့လိုမျိုးသူအမှတ်ထားပါဆရာအဲ့လိုလေဆရာတို့ဘက်ကတို့အဲ့လိုမျိုးဘောနော်ဟိုဖြတ်စုချက်တွေတောင်းလို့လေဆရာတို့ကအဲ့လိုသူတို့ဘက်ကအဲ့လိုကျူးလွန်တဲ့လူတွေဘက်ကရောဆရာအဲ့လိုဖြတ်စုချက်တွေတောင်းသလားပေါ့နော်ဘယ်လိုမျိုးရေလို့လဲဆိုဆရာတို့သိရလားသူတို့ပြောတော့ကျွန်တော်နှစ်ဖက်စလုံးဖြတ်ဆိုရမှာပါဘုပ္ပါကျွန်တော်သူတို့ဖက်ကသက်ဆိုင်ရပါဝင်ပတ်သက်တဲ့တပ်မှုတပ်မှုတွေရဲ့ဘုရင်ကစားတာအားလုံးဖြတ်ဆိုရမှာပါတဲ့အဲ့လိုပြောပါတယ်ဒါပေမဲ့သူလုံးမလုံးတော့ကျွန်တော်မသိဘူးနော်ဒါသူတို့ပြောပြချက်အဲ့လိုပြောပါဒီကုလသမဂ္ဂဆရာတော်ကဒီမေကုလသမဂ္ဂဆရာတော်ကအဲ့ဒီတပ်ဖြတ်မှုပေါ့နော်ဟိုဘယ်လဲပြစ်တာစီတဲ့အမိတ်ကိုဘယ်သူပေးတယ်လို့သိရတယ်နောက်ခဏအလောင်းမရှိတဲ့ကိစ္စမှာပေါ့နော်အဲ့ဒါလေးကဟောဘသူတွေကမိတ်ပေးတယ်လို့ဆရာတို့ကသိထားပါတယ်ပေါ့နော်အဲ့ဒါလေးဆီဆိုလို့ရေးရှင်တယ်ပေါ့အဲကျွန်တော်လည်းဘာမို့တိတိကျကျတော့မသိဘူးဟိုကျွန်တော်မသိလဲကျွန်တော်မပြောချင်ဘူးပေါ့နော်ဆိုဘယ်သူကမိတ်ပေးလဲကျွန်တော်မသိဘူးသို့တော့စံကြီးတော့သိမှာမသိဘူးကျွန်တော်တော့အဲ့ဒီရေးရပါဘူးရေးရဆိုတာသိရတာကတရားနေ့က20ပါတယ်နောက်ပြီးတော့မှငါစက်လေးကလည်းစပါလေခွန်စနေကလည်းစပါလေတို့ထုံတော့တာလို့အဲ့ဒီနော်ဘူးစီတာတော့ဂျီဝါပေါ့နောက်ပြီးတော့ငါစက်လေးက20စီတော့ပြောတယ်အဲ့ဒါသူအဲ့ဒီဖြစ်ဖြစ်ပိုင်းနဲ့ဘာလဲခြေမနဲ့ထဲမဲ့တော့လည်းတော့တည်ဘူးစာတခုဥစားလေးတို့အဲ့ခင်းဖြစ်တဲ့ချိန်မှာအဲ့ဒီစစ်တပ်ဘက်ကဘောနော်ဘုထားရဘူးစုံတွေကဒီရိုးရိုးတမ်းစစ်တပ်ဝစ်စုံမဲ့လာတာမမို့ဘူးဘယ်လိုဝစ်စုံလဲပေါ့အဲ့ဒါလည်းကျွန်တော်သိချင်ပါတယ်အဲ့ဒါတော့ကျွန်တော်အထူးရဲ့အချိန်မှာဒီတိုက်ပွဲမှာဝတ်တဲ့မှာဘုစစ်ဘုတစားနာပေါ့အဒီကျွန်တော်တင်းတော့အချိန်မှာသူတို့မှာကျွန်တော်ခေါ်တဲ့ဒီကမောက်တွေပေါ့နော်ကမောက်တွေနောက်ပြီးတော့လင်းတဲ့ပြစ်စုံဒီပြိမဲ့တွေနဲ့အကုန်လုံးပစ္စည်းတွေအဆုံးသတ်ပါတယ်ဒီတမ်းမှာရိုးရိုးဒီကျွန်တော်တွေ့နေရတဲ့ဝစ်စုံလည်းမဟုတ်ပါဘူးဖြစ်စဉ်က PMV ရဲ့အစီအမိနိုင်နေတယ်ပေါ့ဒီပုံမှာဘလို့တက်ရောက်နေရှင်လဲဆရာတို့အနေနဲ့ရောဒီအစီအမိနိုင်မှုကိုဆက်လုပ်ဖို့ဆိုရင်အခြေအနေတွေကဘလို့နေလဲဆိုတော့ရှင်းပြပေးပါဦးဆရာရှင်ဘယ်နဲ့ရှင်းပါ့မလဲဟုတ်ဆုံးပြောချင်တာပေါ့ကျွန်တော်တို့ကဒီကေဒီဝတ်တို့ပြတ်နေတယ်တက်စီလမ်းကြောင်းတွေပေါ်ပါမယ်လို့ကျွန်တော်အတိအကျပြောတာဖြစ်ပါတယ်ဖြစ်ချက်ပေါ့တော့တော့ချက်နေတယ်ကျွန်တော်တို့လက်မှတ်ထိုးဖို့ဆိုရင်မှာဝင်လေးပြောရရင်ကျွန်တော်တို့လည်းကျွန်တော်လူချင်းတော့မရဘူးမရသေးဘူးလေကွာကိုယ်ကလည်းမထူးချင်းတော့အကင်းချင်းလည်းကျွန်တော်တို့တွေ့တယ်တွေ့ရတော့ဒါဒါပေမဲ့လည်းဘယ်လိုမျိုးပြောကျွန်တော်တို့ကဒီလမ်းကြောင်းတွေတောင်းမင်းတတိကူရှိပေါ့ကွာကျွန်တော်တို့အလုံးတည်တဲ့တိုင်းတတိနေပလောက်ကြတယ်နိုင်မျိုးကလည်းဆက်လုပ်နေတယ်ဒီပုံမှာရတဲ့ချက်လက်ကလည်းအချွာတွေရလိုက်ပြောင်းလိုက်ဆိုတော့ဒီမင်းဖြစ်နေတယ်ဒီပုံမှာနောက်ဆုံးနေဒီလို solution တွေလည်းကျွန်တော်က solution မဆုံးဘူးနိုင်ငံတော်အစီအကြီးကနှုတ်ဖြစ်တဲ့ကျွန်တော်တို့ဒီခါလေးကဝင်းစုချုံနဲ့ကျွန်တော်တို့ကျွန်တော် US ရေတော်တော်ကြည့်တယ်ရေတော်ကုစလင်များတွေ့ပြရစီတွေ့ပြချင်းနေကျွန်တော်တို့ဘလောက်ထိပြောတော့ဘူးခရီးဘူးကမှကနေကြမလဲတော့ကျွန်တော်တို့နားပေါ်ကြတယ်ဒီပုံမှာကျွန်တော်ဆုံးဖြစ်မယ်လို့ပြောတာဒီကိစ္စဖြစ်ပါတော့နောက်ဆုံးချင်းနေဒီလိုဖြစ်တဲ့ချိန်မှာဒီကိစ္စတလူဖြစ်လာတော့ကျွန်တော်အဓိကပြောချင်တာတော့ဟိုနေချိုင်းဆိုတော့ကျွန်တော်တို့ခေါင်းဆောင်တွေတို့လို့ပြောဟောက်ချင်းဒီအစစ်တကျွန်တော်မလဲထားနာဆန်ပေါင်းဆောင်ရှိတယ်ယာလူအစစ်အစစ်ရှိတယ်ဒီမှာဟောက်ချင်းရေပေါ်လေးတွေအစစ်အစစ်ရှိတယ်ဒီလူတွေအားလုံးကစိတ်ချနိုင်မှုနဲ့ဒီနေချိုင်းဖြစ်စတာအောင်အောင်တော့နေလေခွင့်ရရမလို့အပေါ်ကနေပြီးတော့မှကျွန်တော်ညနေပြီးတော့မှပြည်တယ်ပြည်တယ်ရောင်နဲ့ဒီနေ့နေ့မြေစစ်စစ်ကျွန်တော်တို့ဖွဲ့စည်းစစ်စစ်မှာသူတို့တွေကခံစားချက်မကောင်းဘူးဆိုရင်ဥပမာဒီအခုချိန်မျိုးနော်ကျွန်တော်တို့ကောင်းဆောင်တွေထားလိုက်ပါတော့ကျွန်တော်ဥပမာပေါ့လေကျွန်တော်က KNPP လက်မှတ်ထိုးချင်ပါတယ်ထားလိုက်ပါကျွန်တော်တို့ရဲဘော်တွေကျွန်တော်တို့ပြောတယ်နော်အဲ့တော့ဒါကတိတ်ကျွန်တော်တို့တိတ်ဒီမှာဟိုရှေ့မှာနေဆိုင်တွေ့အမြဲတမ်းချက်တည်းတွေ့ပါတယ်အများကြီးလည်းဒါထိခိုက်မှုရှိပါတယ်ဆိုတော့ကျွန်တော်ပြောအဓိကအကျဆုံးကတော့ကျုပ်တက်မှာအစိုးရကတော့တော်တော်နားလည်ဖို့လိုတာ။ညင်ချိုင်းဆိုကျွန်တော်တို့ကောင်းဆောင်နေတယ်။စကားပြောရုံ။ကျွန်တော်ကြားရမှာနားလည်မှုရရုံမပြီးပါဘူး။တစ်ဖက်မှာလည်းကျွန်တော်တို့ကသူတို့တွေလည်းအောက်ခြေစစ်စစ်ဝင်တာ။ဖြစ်စင်နေပြီနော်။ဟိုသူတော့ဒုနာတဲ့တော့ဒီချက်တွေကျွန်တော်တို့ညင်ချိုင်းပြစ်မှာတော့အမေသားမစိတ်ထားရအစားဒီလိုတော့ချက်။ကျွန်တော်တို့ကစီကားရှိတယ်။ကျွန်တော်တို့လက်ကန်တိုင်းလက်ကန်ဖြစ်ပြီးမစီကားရှိတယ်။ကျွန်တော်စီကားလည်းကျွန်တော်ဘလောက်လိုက်ဒါခက်တယ်ဆိုတာဒီဖြစ်စင်ကတည်တည်ပြတ်ကျွန်တော်ရေဘော်ဖက်ဆိုချင်ကြားပါတော့เนาะကျွန်တော်ဟိုရေဘော်တွေကလည်းလည်းမကူကကကပြီးရှိပါတယ်เนาะသူတို့ကျွန်တော်တို့ကတော့ဒီနေချက်ဖြစ်စဉ်ကထိခိုက်သွားတယ်ဆိုတော့မကူကမှလည်းပြောရဲဖက်ကြောင့်သူတို့ကတော့ဝင်ပြောမလို့လားအဲ့ဒါဆိုရှယ်နဲ့ခက်တဲ့သဘောဖြစ်တယ်ဒါတော့
ကိုလေးပြောရင်ကျွန်တော်တို့ကတော့ဒါဟိုညချိုင်းပြစ်စရာတော့ဘယ်လိုပဲဖြစ်ဖြစ်လေဒါဒီတဲ့ဟိုပေါ့ဟိုခေါ်တယ်ဒီချိန်ကနေကျွန်တော်တို့ကလည်းနောက်တော့ပြန်မဆုတ်ချင်ပါဘူးသူကလည်းဒီလိုကျွန်တော်တို့ခုနပြောနေတယ်ပြစ်စရာတခုမှအားလုံးဟိုစစ်ဆန္ဒတူညီစွာစစ်ချင်တော့ရှိတော့ပေါ့ကိုဆိုချင်တော့ကျွန်တော်တို့အချိန်တိုင်းတာတစုံတရာပြရမယ်အနေဒါတော့ကြောက်ပါဘူးเนาะဒီမှာတစ်ဖက်ကလည
ကျွန်တော်တို့ကဘယ်လိုပြောလို့လဲဒါဒီလောက်ကြီးကျွန်တော်တို့ကချက်တည်ဖြစ်သွားတာတောင်းနားလေးစစ်ချက်ပေါ့ဒါကြောင့်မလို့ကျွန်တော်ဒီလမ်းကြောင်းဒီလိုတော့လက်ရှိတည်နေတဲ့ခြေနေမျိုးကျွန်တော်လည်းဆက်လက်ထိသိလို့ပေါ့လေပြဿနာတွေအများကြီးဖြစ်ဖြစ်နေတာပေါ့ဒီနေ့ချိန်ရုံနဲ့ကျွန်တော်ဒီလမ်းစဉ်ကိုလည်းကျွန်တော်တို့ကတော့ဘွားလည်းအစီအလမ်းတွေလို့တောင်းလို့ပြောထားပြီးသားဒါပေမဲ့ဒီအနေထားဆိုလို့ရှိရင်ခုနကကျွန်တော်ပြောအခြေပြရမယ့်သဘောတော့ဖြစ်သွားပြီလို့ဟုတ်လေဟိုဆရာတို့ဖတ်ကြည့်ပုံရအောင်เนาะဥပမာဖြင့်တို့ကတော့ဓာတ်ဆာထုတ်တဲ့စာရဲမှာအဲ့ဒီခုနမိုင်ဂုံးပေါ်မှာအဲဟိုကင်းဒီရဲပေါ်ပေါ့เนาะ15ရောက်ရှိရဲဆိုပြီးတော့တို့ကအဲ့လိုမျိုးထုတ်တဲ့ထဲမှာပါထားတယ်ပေါ့เนาะအာကျွန်တော်တို့အရက်သားတွေသွားတဲ့အခါတိုင်းပဲဟိုဒီဘာလဲဘုဘကဟိုဗမာတက်ကပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့တိုင်းရင်းသားတက်ကပဲဖြစ်ဖြစ်ထားလို့ရှင်15ရောက်လိုမျိုးမတွေ့ရဘူးပေါ့เนาะအဲ့တော့ဆရာတို့ရဲ့ဖတ်စည်းပုံရအောင်ပေါ့เนาะအဲ့လိုကင်းစခန်းမှာပေါ့เนาะအများဆုံးလူပနေရောက်ဟိုချမယ်ဆိုတာရှိမှာပေါ့เนาะဆိုတော့အများဆုံးလူပနေရောက်အနည်းဆုံးလူပနေရောက်ရှိလဲအဲဒီအခုဆရာတို့ပြောရဲရဆိုလို့ရှင်၄ယောက်ပေါ့เนาะ၄ယောက်ကဆရာတို့ရဲ့ဒီဖွဲ့စည်းပုံရပေါ့เนาะလောက်ထားတာလားဘယ်လိုမျိုးဖွဲ့စည်းပုံနေပေါ့เนาะအဲ့လိုမျိုးရှိလဲသူတို့ပြောရဲ15ဦးဆိုတာပေါ့เนาะဟိုဟုတ်မဟုတ်ပေါ့เนาะဆရာအဲ့ဒါလေးကိုပြောပြပေးပါဦးအာဒါကျွန်တော်ဌာနနဲ့တိုင်းပြဆိုင်တာပေါ့နော်ဒါမြို့နဲ့တပျောက်ကြတတ်တယ်ဖြစ်ပါတယ်ဆိုတော့သူတို့ကအမှန်အဖြစ်ခုနှစ်ယောက်ထဲမှာပို့ပါဘူးဒါပေမဲ့စခန်းထိုင်တော့မှခုနှစ်ယောက်တူမချပါဘူးအခုဒါပေမဲ့ကျွန်တော်ကအလက်ကြပါလေသူတို့တနေရာမှာထိုင်လို့ရှိရင်ဒီလိုထိုင်တယ်ဆိုတာက၄ယောက်၅ယောက်အများဆုံးပဲနောက်ပြီးတော့အလက်ကြတလဆိုရင်နလပြောင်းအဲ့လိုဖြစ်ပါတယ်ဆိုတော့15ယောက်ဘယ်လိုမှဖြစ်နိုင်ဘူးစနစ်ကလည်းလိုရှိပါတယ်မေကုန်စရတော့အရသားကဘယ်လိုဖြစ်လို့အဲ့မှာရောက်သွားပြီမှာပေါ့နော်သူကအရသားဖြစ်တယ်ဆိုတော့ဖက်ဆူလိမ့်မယ်ပေါ့နော်သူဖက်ဆူရဲ့ချိန်မှာဘာလို့သူ့ဘာတတ်တယ်လဲဆိုတော့အဲ့ဆက်နဲ့ပတ်သက်မှာဘယ်လိုနားလဲရမလဲပေါ့နော်ဖြစ်မှာကဘယ်လိုရှိလဲအဲ့ဒီအရသားကဘယ်လိုမှရောက်လာလဲဆိုတော့ဒါတော့အရသားကသူတို့အပေါင်းတင်လည်းဖြစ်တယ်ပေါ့နော်အပေါင်းတင်ဖြစ်တော့လူတကာသွားတည်ကြတော့ပဲတော့ဒါတကယ်အခိုင်အမာကင်းစခန်းမဟုတ်ဘူးဒါအရာကြီးစခန်းပဲကျွန်တော်တို့ကင်းပုတ်လေးလောက်ထားမှုတလူတကယ်တဲအိမ်တားလေးပဲလောက်ထားတယ်ဒါအရာကြီးစခန်းလေးပဲဖြစ်တော့နောက်ဒါကတည်င်းရမှစစ်ဆေးတဲ့ကင်းစခန်းဖြစ်တယ်ပေါ့နော်ပုံမှန်လုပ်နေတာမဟုတ်ဘူးအချင်းတစ်ခုထူချားတဲ့အချင်းမိကောင်းဆိုတော့လုပ်တဲ့ဟာအရာသူ့ပဲဖြစ်တယ်ဆိုတော့အဲ့ဒီယွာသားကလည်းလာလေလိမ့်မယ်အပေါင်းတင်ဖြစ်တယ်ဆိုတော့သို့တော့ကျွန်တော်တို့နားလေတာပြပြသားပြောရင်တော့ဗျာဒါကဒီလိုတိုက်ပွဲဖြစ်တယ်လို့ပြောမှတော့ဒီလူမရှိရင်ဘယ်လိုနေမလဲဒါကျွန်တော်အဲ့လိုပြောချင်တယ်တဘောပေါက်လားမသိဘူးတဘောဟိုတိုက်ပွဲဘယ်လိုပြောမလဲတိုက်ပွဲတဒါမဟုတ်ဘူးကျွန်တော်တို့ပြောထားတယ်ဒါကသက်သက်မဲ့မဲ့ကိုလောက်တယ်ဆိုတော့ဒါကအဲ့တောက်ချိနေတော့သူ့ကိုပပါမရှင်းလို့ရှိရင်ဒါကအဖြေပေါ်ကုန်ပြီမဟုတ်အဲ့လိုမျိုးမဟုတ်နိုင်ဘူးလားပေါ့ကျွန်တော်ဒါကျွန်တော်သုံးသပ်ချက်နေတော့အဲ့လိုကျွန်တော်မြင်ပါတယ်ဟိုသစ္စာဆရာဟောလေအခုဘောနော်အဲ့ဒီတို့ကဓာတ်ဆာထုတ်တဲ့စာရဲမှာဆိုလို့ရှိရင်ကျမတို့ရဲဘော်လေးဦးဆိုပြီးတော့တို့ကထုတ်တယ်အဲဆာဒန်နီယယ်သွားမိတဲ့အချိန်မှာအဲဟိုဗါလဲရွာသားတူပျောက်နေတယ်လို့သိတယ်ပေါ့နော်အဲမသိဘူးလို့တို့ဖြေတယ်ရွာသားတူအဲ့တယောက်ကောဆိုတဲ့ခါကျတော့တို့မသိဘူးလို့ဖြေတယ်ဒီရဲဘော်လေးဦးကလည်းဟိုဘာနဲ့တည်လဲဆိုတဲ့ခါကျတော့မသိဘူးလို့တို့ဖြေတယ်ပေါ့နော်ဟိုလက်သီးနဲ့ထိုးလားလူသားနဲ့ထိုးတာလားတခုခုပေါ့နော်ဘယ်လိုကြောင့်တည်လဲဆိုတော့တို့မသိဘူးလို့ဖြေခဲ့တယ်လို့သိရတယ်ဆရာအဲ့တော့ဒီအခုရဲဘော်မဟုတ်ဘူးเนาะရဲဘော်ကသုံးဦးပဲဖြစ်ပြီးတော့ရွာသားကတဦးလည်းပဲဖြစ်တယ်ပေါ့เนาะတဦးလည်းပဲဖြစ်တဲ့အပေါ်မှာရောဓာတ်ကစားပေါ့เนาะဘာပြောလဲပြီးတော့ပြီးတဲ့ခါကျတော့ဘလူမျိုးတည်တယ်လို့ပေါ့เนาะနောက်ဆုံးအထိပေါ့เนาะဆရာတို့ကသူတို့ပြောတယ်လေဥပမာဖြင့်ဟိုတက်နက်နဲ့တည်တာလားဓာတ်နဲ့ထိုးပြီးတည်တာလက်သီးနဲ့ထိုးပြီးတည်တာလားပေါ့เนาะအဲအဲ့လိုမျိုးအဲ့လိုမျိုးဆရာတို့အဖြေရခဲ့လဲပေါ့เนาะဟိုဓာတ်တော့ကျွန်တော်တို့ခွဲဖြေမလဲเนาะကျွန်တော်ပြီးတော့တော့ဟိုကျွန်တော်တော့လူ9ယောက်ရှိတယ်ဆိုတော့ကျွန်တော်သိနေတယ်သို့တော့တည်တာဘယ်သူတွေဘယ်သူလဲကျွန်တော်မသိဘူးဘာဖြစ်လဲဆိုကျွန်တော်တောင်းလို့မှမရဘူးတော့တွေးလို့မရတော့ယွာသားကတော့ဒါမဲ့သူတို့တည်တာကအာသူတို့ဟာဒီဗမာတပ်မတော်တော့လူတယောက်လွတ်သွားတယ်ဆိုတော့သူတို့တည်နေတယ်သို့တော့ကျွန်တော်တို့ကမေးနေတယ်
like the Nayo Shidley, the old human petalite, and a new one. Don't wait, well, chop Tadala, the room is deep, the room you lay on there, you are not your father, the little Yeboga, then the Dajo come and chevo, they are building this with Dayo, Navi Kennedy. You got Nibiroma, Malay, to know you are Dava. She did a job, you are Dadam signed to pay petalite. Don't wait, let you pay time in a one, no, but Dolly. จ๋าน้ํามาตะเปลี่ยนลูกไปมะล่ะตุ้มไม่ตุ้มนึกไปท้าน่ะจรุไม่ติดอ่ะจรุไล่เมนี่ล่ะกูเยบ่เป็นเนี่ยเป็นเนี่ยยောက်ดูแลบ่รู้ฉินิผิดตะเลไอ้ยักเด้งกว่าเนเซนนี่ยักเด้งอ่ะพ้านขันยักเด้งรู้จรุไอ้หลูเว้ยอยู่จีท้าเราซะรอตุ้มมาตะท้าละตะเกลุอุ้ยไตตะเป้ท้าซุนซอนดีมาเลยไม่เป้ซุนดาผ้าไหนเนี่ยนาไหนจรุไล่มาไล่มาจรุก็เปล่าเลยซะรออะเราตุ้มไม่ผีไปไหนกูนอกจิมะ นี่ไงนี่ไงไล่ต่อไอ้มาปูเลี้ยวปูเรนไนก็ดูไล่ได้เฉยมันตุกปูปูก็ตีเลยมั้ยไอ้ตัวนั้นเดี๋ยวจะให้กองอดีตหัวบ่เนาะตนเราประมาณอดีตเยบ่เลี้ยวดูตนเราตีว่าดูตนเราแม้ตนเราผีไปนี่เป็นคุณน่ะตนเราเป็นสนเยนี่บ่ไอ้เฉยมาอดีตลุกตัวเยบ่ก็ตนเราออกเสร็จแล้วเนี่ยมันแน่ชินตาอยู่เฉยแล้วบ่ตนเราก้าวมองเลยอ่ะตนเรามองล่ะว่าได้สรุปตนเราเลยคุณน่ะเรามาคุยอยู่เนี่ยโอ้บ่รู้ผิดแหละตนมีแล้วตนเราลุ
ဟုတ်တယ်ဆိုတော့တို့ကျွန်တော်တို့နေပြီးတော့ရောက်သွားပြီးပြီအဲ့ဆိုရင်ဟုတ်ဒီကတော့ကျွန်တော်တို့ပြတာတရားပြောင်းဆုံးနေစေကျွန်တော်တို့ဒီ20နှစ်နေမတိုင်ခင်မှာကျွန်တော်မေးနေတယ်ပေါ့နော်ကျွန်တော်တို့အဲ့ဒီအချိန်မှာပဲကျွန်တော်တို့တည်ရတယ်ပေါ့ ကျွန်တော်ပြင်ဆွေးရအောင်တပ်ပစာကိုကံွယ်ချောင်းကြားစာပို့ထားပြီးရပါတယ်ဒီပေါ်ပြင်ရှင်းပြပေးအလုံးပဲအဲ့ဒီမေကွန်းတို့လို့ရှိပါတယ်ကျွန်တော်ခင်ပြီးရေလို့တော့မဟုတ်တာကျွန်တော်ခင်ပြီးမှုဆောင်တဲ့ဒီနိုင်ငံရေးပေါ့ဒါဟုတ်အရင်ရေတမိုင်းချောင်းရတော့ကျွန်တော်တို့ခင်ပြီးဒီနေရာတိချလွတ်လာနေပြီနဲ့ဖြစ်ကျွန်တော်ဆက်လက်ရစတင်ရပြီးတော့ဒီ26ခုနှစ်မှာတော်လိုင်း ဟုတ်ဖြစ်လာတဲ့အချိန်မှာကာလစပေါ့ဘာပေါ့တဲ့အချိန်မှာလူ၄၆ခုနှစ်ကတည်းကပြည်နေပြီးအစိုးရဆိုရှိထားပြီးသားဖြစ်ပါတယ်ဆိုတော့အဲ့ဒါကိုတော်လိုင်းကအဲ့ဒါကိုခြေခံထားတဲ့အတွက်ကြောင့်ပြည်နေပြီးဒီကြီးနေအစိုးရကကျွန်တော်တို့ဟိုဆက်လက်ဥဆောင်သွားတယ်တော့ကျွန်တော်အစိုးရမူတိုင်းကအခွန်အမျိုးသားခွန်ဆိုလူတိုင်းမှာတာဝန်ရှိတယ်အဲ့လိုမျိုးကျွန်တော်ဒါကတော့ကျွန်တော်မှုဘောနော်ဒါကြ
nga lu thu ko minit na se ya ma bu lo chano a lu pyo ba de ba ma le ma hou ku tamit ta su ko 9000 tamit tamit no a lu chano lu kaung ma da lo myo da khon lo chano pyo ba de naw song kyini pi ne ma shi de kya pi ne ma shi de lu myo dai kyini pi da dai ga da wo ta wo pi ya me tu da tu lo lo ngan ta bu lo pyo ma le wo dia ta wo dia khu phit de ဒါမှသူကရင်နီပြည်သားထိုက်တန်တယ်ဆိုတော့ကျွန်တော်အဲ့လိုဒါကျွန်တော်မူဖြစ်ပါတယ်မပေးတဲ့လူဒီဒါကရင်နီပြည်သားမဟုတ်ဘူးသူတို့မှတာဝန်မကျဘူးဆိုတော့ဒါကျွန်တော်မူဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ပြောတယ်ဒါတော့ကျွန်တော်သိတယ်သူတို့အမြင်ကသူတို့ကတရားဝင်အစိုးရတရားဝင်အစိုးရသူတို့ပြောနေတယ်ဒါတော့တစ်ဖက်ကလည်းသူတို့အမြင်ပါတယ်ကျွန်တော်ဖက်ကတော့မြင်တာကကျွန်တော်တို့ဒီပင်ကိုအစိုးရပဂတိအစိုးရကျွန်တော်တို့လာကျူးကျော်ပြီးတော့ကျွန်တော်တို့ကတမန်ကြောင်ရဖြစ်ခဲ့တဲ့အစိုးရဖြစ်ကြောက်ကျွန်တော်ကဒါခွင့်ရရှိတယ်လူထုကိုတော့ကျွန်တော်ရှင်းပြလိုက်မယ်လို့ကျွန်တော်အဲ့လိုပြောပါတယ်သို့တော့ကျွန်တော်ရှင်းပြအာဘယ်လိုပြောမလဲရှင်းလင်းမှုတွေဒီဘယ်လိုပြောချပြမှုတွေအားနည်းနေလို့လားမသိဘူးဒါတွေကတိတ်တဘောမပေါက်တဲ့လူရှိပါတယ်ဒါပေမဲ့ပေးချင်တဲ့ပေးတဲ့လူတွေအများကြီးရှိပါတယ်
the Ganon Pio, a new power to take the pay, low on the pay. Toyo Amaro, Tano Lara and Peter. Tano, ne, Sanjim, put a Sierra and Mena Tano, Sanjim Nimabe. Matiari, shop your name. Dow Daro, Tano Mutai, Tao Chimsi there. Tano Mugaro, a muta yi down, Japsi, a dread out. A tet, PYB, a tonic sheepish, Piametawa, Loma Shiva, eh, Lutano, Dado Dajo Mutai, Cock and Chimpe. ဒီစီစဉ်ပေါ်မှာပြန်ပြီးရင်နှစ်ခုစလဲပါတယ်ဒီစုံစမ်းစစ်ဆေးမှုလို့ဆိုပြတာရှိပါတယ်စားတယ်မဟုတ်ဒီပေါ်မှာလက်ရှိတော့ဟိုတက်မလို့ဆစ်ဆေးနေရှိတာပေါ့ဆက်ရွှေရွှေမှတ်နေဒီစုံစမ်းနှစ်ခုစလဲပါတယ်အဖွဲ့စစ်ဆေးဖို့ဆိုတဲ့အခြေအနေဖြစ်အောင်တက်မလို့လဲဆိုရအောင်လို့ဘယ်လိုတရင်ကပါလို့ပါလဲဟိုဒီကိစ္စမျိုးပတ်သက်လို့ကျွန်တော်တို့ဒါဆွချုပ်ဆိုဝန်ထမ်းန
ဒီနှစ်ဆက်ကွေးနှစ်နေခင်ပိုင်းမှာတကယ်ပဲအစည်းအဝေးလုပ်တဲ့အချိန်မှာလည်းဖိတ်ကြားရှင်းမခံရဘူးဆိုတာတွေ့ရတယ်ပေါ့။ပါဝင်တက်ရောက်ရှင်းမရှိမရှိတော့ကျွန်တော်တို့မသိဘူး။ဒါပေမဲ့ဖိတ်ကြားရှင်းမခံရဘူးဆိုတာသိရတယ်။အဲကြောင့်မလို့ဒီလိုအနေထားဒီပါခက်ခဲတွေကြောင့်မလို့ဖြစ်သွားရတယ်လေ။ပြီးရင်တော့ဒါစာနဲ့ပဲရတော့မယ်အနေထားမှာ။တကယ်တမ်းအောက်လူတည်တဲ့
lansa piao twa da myo mhoe ne tu ko rai ti ao belo saung wet tha mi le so da ti shin ma ka da to so ni nya raw no phop ba de chanaw lo le session ni u si sa da mel ma chanaw lo ni 26 ni ma la pi de yin chu ne pi raw tu a mi a thu mit ta ya ka raw le da 22 ni ma chanaw ta ya ka la raw tu chi lo pi de shi de da raw tu a chi lo pi lo da 30 ni ba naw pai ma wi ba no အဲ့တော့ချက်ပြီးတော့26နှစ်ကလေးနဲ့သူတတ်တဲ့မြတ်သူပေါ်တယ်။သူကခုံရုံးပိစားထိပါပါလူစကားကြီးသူကဒီကိုပြီးခဲ့ရှိတယ်။တစ်ဖက်မှာလည်းကျွန်တော်တို့ကတော့ဟိုပေါ်လို့အဝင်းချုပ်တူနေလဲဟိုမြစ်သားခံတယ်။ဒါကျွန်တော်ဒါကတော့ဟိုဘလို့ပြည့်ဒီကိစ္စတွေတော့ကျွန်တော်တို့ဟိုခုနကပြောတဲ့တိုင်းငံလက်ထက်ရအောင်ထည့်ပို့တော့ကျွန်တော်ဆုံးဖြတ်ပြီးသားပေါ့။ဆုံးဖြတ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်နေတဲ့ဒါဟိုတစ်ဖက်မှာလည်းဒီပြည်သူ့ဘက်နဲ့အချက်တည်းလည်းမတွေ့စီချင်ဘူးလေ။နောက်ကျွန်တော်တို့ကျွန်တော်ဒီမှာလုပ်လေဘလို့ပြောဒီစကားကိုပဲရှင်းပြပြပဲရှင်းရှင်းကျွန်တော်ဒီစကားကိုပြောပါဒါပုံလုံးပြောပါအရှုပ်ချုပ်လို့လုပ်ပြောပါအဲ့တော့ဒါတော့အဲ့ဒါဆိုရှင်နဲ့ပြဿနာတော့မရှိပါဘူးကျွန်တော်တို့ဆိုရှင်နဲ့ကျွန်တော်တို့ချုပ်ပြလိုက်တာတော့တစ်ချက်ပေါ့ဒုတိယတစ်ချက်ကတော့ကျွန်တော်တို့ပါတယ်ကျွန်တော်တို့ Facebook ကိုတောင်းတယ်တောင်းလို့ဆိုရင်မှလည်းကျွန်တော်တို့ကဟိုအပြင်ခုနပြောတဲ့ကျွန်တော်တို့စာတွေကတော့ဟိုသူစီရောက်နေတဲ့လမ်းကြောင်းတွေကနေကျွန်တော်ပဲပေါင်းစုံတော့ဟိုသူစီရောကာချုပ်စီကျွန်တော်ပို့ပြီးပါတယ်ဒါပေမဲ့ဒီတေချောင်းတို့တွေ့ခုတောင်းလို့ဆိုတော့ကသူလည်းတေချောင်းလို့ဒီကြောင်းပြောပြရမလို့ပြောမယ်ဒီဖြစ်စစ်ဖြစ်စစ်မှတောင်းတေချောင်းလည်းတဲ့ပဲဆိုတော့စက်ကုန်းလေးပြေဆုံးလို့တောင်းတော့ဒါပေမဲ့သူ့မှာလည်းအချိန်ကြားလေးဟိုပြည်နေတော့ကြောင်းမလို့ကျွန်တော်တို့အချိန်မြောက်လိုက်လို့ဆိုတဲ့ပုံမှာဒါဆိုလို့ရှိရင်ကျွန်တော်တို့နားလည်းပြလိုက်တယ်ပေါ့လေဒါတော့ချင်းနောက်ဆက်ဒါတော့ကျွန်တော်တို့လေးဟိုအဲ့ဒီခုနကလက်စစ်ဟိုကစက်ကုန်းလေးလာဒီသူတို့တကောက်ပဲတွေ့တဲ့ကိစ္စကကျွန်တော်လည်းအားအောင်အောင်ပါတော့နော်ကျွန်တော်တို့ဘောတခြားခွေတွေပေါ်တယ်ကျွန်တော်တခြားတဲ့ကဲခွေပြကခွေပေါ်တယ်ကျွန်တော်တို့ဒါတော့ကျွန်တော်လည်းဒီမေးခွန်းတော့ကျွန်တော်ပြန်ပြီးတော့မေးပါလေကျွန်တော်လည်းအာဒီတော့မနေဘူးပဲဘာဖြစ်လို့လဲပေါ့ကျွန်တော်တို့အမြင်ကတော့ဟိုဒါတော့စဉ်းစားကြည့်တာပေါ့နော်ကျွန်တော်အဲ့မများအဲ့ပွဲမျိုးမှာကျွန်တော်တို့များတော့ထွက်လာရင်ကျွန်တော်တို့ဒီကိစ္စကြီးအပူတမင်းတင်ပြပြီးတော့မှပွဲပြက်မှာများကြောက်လို့လားမသိဘူးလေဒါပေမဲ့အဲ့ဒါကိုတော့ကျွန်တော်အဲ့မေးခွန်းအဖြေကိုကျွန်တော်ကိုယ်တိုင်လည်းသိချင်ပါတယ်ကျွန်တော်လည်းမေးပါဦးကျွန်တော်ရဲဘော်စန္ဒီပါဒီမှာလည်းငယ်လို့ဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးကျောင်းသားတက်မတော် ABSC ရပါအထွေထွေတွင်ဖြစ်ပါတယ်ဆိုကျွန်တော်တို့ကိုပထမဆုံး1988ကျောင်းသားတက်မတော်ဖြစ်ပြီးကြတဲ့ကစပြီးတော့ KNPP နဲ့ကျွန်တော်ဘက်နဲ့တွဲပြီးတော့မှတိုက်ပွဲဝင်ခဲ့ပါတယ်ယင်းနေ့ KNPP နဲ့လက်တွဲပြီးတော့အတူတူရှိနေတော့ပါပဲကျွန်တော်တော့ comment ပါပထမတစ်ချက်ကနံပါတ်1တစ်ချက်ကဒီနေ့ဖြစ်သွားတဲ့ဖြစ်စဉ်ပေါ်မှာ KNPP နဲ့ခုနရှင်းပြတဲ့အပေါ်မှာဒီလက်လက်ကင်ပဋိပက္ခကိုမကြီးထွားအောင်ရှိထားတဲ့ပြည်နယ်စစ်ပြည်တော်စုအစစ်ပြစ်ခတ်ရစဲရေးကိုဆက်လက်ထိန်းသိမ်းပြီးတော့ဆောင်ရွက်သွားတဲ့ပုံမှာကျွန်တော်အနေနဲ့အထူးကျေးဇူးတင်ကြောင်းနဲ့ဒါ KNPP ကပေးလိုက်တဲ့လူမှုအပေါ်မှာ Christmas လက်ဆောင်နှစ်သူခုလက်ဆောင်လို့ပဲဒါမှတ်ယူပါတယ်လို့ကျွန်တော်ပထမဆုံးအနေနဲ့ကြေညာချင်ပါတယ်ဒုတိယကိစ္စတစ်ခုကတော့ကျွန်တော်အနေနဲ့သိချင်တာပေါ့နော်ပြည်နယ်စစ်ပြည်တော်စုအစစ်လက်မှတ်ရေးထိုးတဲ့ဒါလာတွေမှာဆောင်ရွက်ခဲ့တဲ့အပြစ်ခတ်တိုက်ခိုက်မှုရစဲရေးကိစ္စမှာစောင့်ကြည့်ရေးအစိုးရဘက်ကိုဖွဲ့ထားတယ်လို့ပြောနားလည်ပါတယ်အဲ့ဒါ KNPP ဘက်က3ဦးအစိုးရဘက်က3ဦးအယက်သားဘက်က3ဦးရှိပါတယ်အဲ့ဒီအစိုးရအဖွဲ့တွေကဒီကနေ့တက်သွားတဲ့ဖြစ်စဉ်ပေါ်မှာ KNPP နဲ့ဘယ်လိုမျိုးဆက်ဆက်ဆောင်ရွက်မှုများရှိသလဲရှိထားတဲ့ mechanism ကိုလည်းကျွန်တော်အနေနဲ့အကြံပြုချင်တာကတော့ဆက်ပြီးတော့သုံးစည်းကြည့်ပါတယ်ဒီ mechanism ကိုလည်းပြန်ပြီးတော့အသက်ဝင်အောင်အဲကျွန်တော်တို့နောက်ရှေ့ဆက်သွားမယ်ဆွေးနွေးပွဲတွေထဲမှာလည်းဆက်လက်ပြီးတော့မှထည့်သွင်းဆွေးနွေးပြီးတော့မှဒီ mechanism ကိုတေချာလေးအသက်ဝင်အောင်ဆောင်ရွက်စီချင်ပါတယ်ဆိုတော့ကျွန်တော်အကြံပြုတင်ပြချင်ပါတယ်မိခွန်းကတော့အဲ့ဒီအစုဖွဲ့နဲ့လည်းဆက်ဆက်ဆောင်ရွက်မှုများရှိနေသေးသလားဆိုတဲ့ဟာပါကြည့်ဦးတင်ပါတယ်ကျွန်တော်တို့လည်း comment ပေးနေတာကြည့်တယ်ဒီဒုတိယအပိုင်းဖြစ်တဲ့မိခွန်းပိုင်းကြတော့ခုလေးပြောရင်ကျွန်တော်တို့ကဒီဟို95မှာလည်းတွေ့ချုံရှိဒီကနေ့ဆေးရုံးကနှုတ်နယ်ပဲရှိခဲ့တော့ဒီပုံကဟိုဆိုလိုရာလူလူကူဝေါပေါင်းမရှိဘူးခုနပြောတဲ့ monitoring တွေရှိတော့အစောကြီး3လောက်ပဲဆော့ရဲပြတ်သွားတယ်ဒီတော့ဒီအချိန်ကတော့ဒီလိုတော့ဖြစ်တော့ဘူးအခုတော့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ data ဆိုင်ဆောင်ကြည့်ဖွဲ့တယ်ခုနပြောတဲ့ဖွဲ့တယ်ဒီအကောင်ကျွန်တော်ကျွန်တော်ရဲ့ GS ပေါ်တော့ဒါရှိဖို့လိုရဆိုတော့ကျွန်တော်တို့အဲ့ local monitoring အုပ်စုလေးတွေဆိုကျွန်တော်ကစပြီးတော့ပြူထောင်ပေးရတယ်ဒီ practice ဖြစ်တော့သူတို့ကျွန်တော်တို့ PV sample ကြီးခေါ်တော့ဆူလေးကိုလည်းဝေးသူတို့စတော့ခြေကစူပါမူလေးလို့ရတော့ပြည်တယ်။အဒီဖိုင်ရဲ့ပြည့်ကြီးလာကမှာပေါ့။ကျွန်တော်တို့မှတ်ပြီးသလောက်ပါ။ပြည်တော်စုစေဝေးဒုတိယခြေကနေစတော့ကျွန်တော်တောင်းဆိုတယ်။ဒီအဖွဲ့တွေတော်တော်တိမပြုတ်ပါ။သူတို့ညင်းနေတိမပြုတ်လို့မရဘူး။ကျွန်တော်လည်းအားအော်တယ်။အဲ့တော့
Kira orang hobi, tapi kira orang cenderung orang jenis itu pula. Jenis dia tenai lama pihak kita nak beli tinai orang. Di luar tinai, pihak yang macam orang tahu. Ia dia orang tu macam pula. Kalau orang dua jenis, sunyi pun macam orang ni macam pihak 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 จรุปแพ้กันแล้วสันนั้นเนี่ยลุ่มเลยไม่รู้เปล่าลุ่มหรือเปล่าเราเอาแต่จรุปเขาว่าดีไอเจนซี่อันนี้เราลูกขโมยเลยอุ้งซื้อเนี่ยที่พี่เลี้ยงว่าพี่เป็นอะไรนี่ใช่ไหมจะเต้นเต้นเนาะซีวีขวาว่าจะพี่เอารอพี่แค่จะเจ็บจรุปเราเออเราบอกว่าจรุปแพ้สุดแพ้เจนซี่สุดแพ้ปูนนะจรุปแพ้วันนี้ยาวจรุปแพ้ก็ดียาตาคุ้มเลยเอาว่าตรงจรุปแพ้กันลุ่มยาตาคุ้มเลยตรงแต่เพื่อนเอาสุดแพ้ไปเราจะสับเพื่อนมาส่วนจรุปเราเสียตรง
Which
ဆိုရင်ချင်းဆိုတာဆင်ဆင်ရှိအခုကကျွန်တော်တို့ကဟိုဘောတာစစ်တပ်လက်အစစ်ကျူရှင်တစ်ခုပြည့်ပြကြအောင်လို့ဌာနဆိုင်ရေးဆောင်မယ်ဟုတ်တယ်အဲ့တော့ကိုကျွန်တော်မှဒီတရားဥပဒေတွေမှာရှိပါတယ်တကယ်လို့ဒီပြည်သူကျွန်းလုံးတွေကသူ့ကိုထိုက်တဲ့အယူဆောင်ပြီးပြီဆိုရင်တောက်ထပ်ပြီးတော့ဟိုနင့်အောင်တောက်ပြီးတော့ဒီဟိုလိုကိုထိုးပြီးပေါ့တပြီးတော့ဆွဲစမှုတွေအပြင်းပြန်လို့ဒါပေမဲ့အခ
ကျွန်တော်တို့လက်ခံတာနဲ့တိုင်းတာရှိသလားလက်ခံတာနဲ့တိုင်းတာမရှိဘူးဆိုရင်လိုရတဲ့စစ်အုပ်တော်ကျွန်တော်တို့ဒါပေမဲ့ခုနကပြောတဲ့ပြည်ဆိုင်အဆစ်ဆိုတာကကျွန်တော်တို့ရဲ့ဝေးပါသေးတယ်ဝေးများကြီးလောမစစ်ချေအဒီမတိုင်းမှာကျွန်တော်တို့ရဲ့တခြားဆင်းနေရှိပါတယ်အဲ့တော့ကျွန်တော်တို့ဖက်မှာလည်းပဲဒါကတော့ဒီရရှိထွက်ပေါ်လာတဲ့ရလာပေါ်ချီခံပြီးကျွန်တော်စဉ်းစားဆုံးဖြတ်မှုဖြ
ကျွန်တော်တို့ကျွန်တော်ပါလဲဆိုကျွန်တော်ဒီတိုင်းပြည်မှာကျွန်တော်တို့ကဘာလို့ပြောလဲဆိုရင်ကျွန်တော်ကကွန်ဖီဒန်ရှယ်လတီလို့ကျွန်တော်ခေါ်တာပေါ့အဲ့တော့ဒီတချို့ကိစ္စတွေကကျွန်တော်တို့ကဟိုလောက်လိုက်လို့ရတယ်အခုကလည်းဒါတစ်ဖက်မှာလည်းစိတ်လေးမှာပါလောက်လိုက်လို့ဒီလိုဖြစ်သွားတယ်ကျွန်တော်တို့လည်းစိတ်လေးမှာပါလို့ရပါတယ်တော်တော်လည်းဒါခုနပြောသလိုကျွန်တော်ကကိစ္စတစ်ခုကိုသူတော်ဆု
mean so on a by quite in the later road. The mama be in Tekutako and Drew City to Teba. Oh, put up a little teacher. Yala so literally, couple of like the city would do the assistant all of you, Georgia. ครับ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 คร
ဒီတနက်ကဘောနော်ဟိုတကယ်လို့ဟိုပြည့်ရင်မော့ဆရာအနည်းဆုံးဘောနော်ဘယ်နှမိုင်လောက်ကကြားနိုင်လဲဘောနော်အဲ့ဒါလေးသိချင်ပါဗျာဟုတ်ဒါတော့ကျွန်တော်တို့နည်းနည်းပြောတော့ဟိုတနက်ကတော့ဘောနော်ဟိုတကယ်လို့နေပေါ်မှာစိုက်ပြီးတော့အတန်တိတ်မကြောင်းဒါမဲ့ဒီမော့အထောင်ပြုပြီးလို့ရှိရင်သူကအပေါ်ပြန်တော့ဘောနော်သူတန်ခါဒါမဲ့ဒီမျိုးသူတနည်းနဲ့မှာပဲပြစ်လိုက်မယ်ဆိုရင်တခုခုတပတ်ထ
same travel. And it's time to get to the door, call out, talk to the local. So, I'm not going to be able to do it. ဟုတ်ကဲ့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 
Mabit jalur bivir dah tu, ni ni jalur tinar tu, kau jangan tu media tu pelan ni mesti tu dah tu jalur macam sahul. Tapi tu dah lepas jalur bivir. Eh, papa jalur bivir dekat lu mah. Wow, jalur ni ni boleh. So macam ni pada jalur sejuk, nampak mesti susu jenah. Tapi luar ni desa ni desa jalur tapi lor. Tapi pun capai usaha bivir jalur sejuk dah lalu ni. Ah, mas mesmo mesmo mais, não mesmo mais. Mas agora, se der, vai se der.
Thank you.
Thank you.